အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟန်မြတ်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးကကွန်ပျူတာမှာဘယ်လိုမျိုးစနစ်တကျနဲ့အလွယ်ကူဆုံး Screen Record လုပ်လို့ရမလဲဆိုတာလေးကိုသင်ကြားပေးခြင်းတာဖြစ်ပါတယ်ကျွန်တော်တို့ကွန်ပျူတာတွေမှာ Screen Record လုပ်ချင်တဲ့အခါမှာဆိုရင် software တွေလည်းအများကြီးရှိတယ်ပေါ့နော်အဲ့ software တွေကနေမှကိုနှစ်သက်တဲ့ software နဲ့လည်းကျွန်တော်တို့က Screen Record ကိုလုပ်လို့ရတယ်ဒီသင်ခန်းစာလေးမှာကျတော့ကျွန်တော်ကဒီ software တွေကိုမသုံးဘဲနဲ့ကိုယ့်ရဲ့ကွန်ပျူတာမှာဘယ်လိုမျိုးအလွယ်တကူနဲ့ Screen Recording လုပ်လို့ရမလဲဆိုတာလေးကိုကျွန်တော်တစ်စင်းချင်းစီလေးသင်ကြားပေးသွားချင်တာဖြစ်ပါတယ်အရင်ဆုံးပထမနေ့ဆုံးနည်းလမ်းတစ်ခုပါကြတော့ကျွန်တော်တို့သုံးရမယ့် shortcut key လေးရှိတယ်ပေါ့နော်အဲ့လေးကိုကျွန်တော်နားလည်တော့လို့ဒီမှာ presentation လေးတစ်ခုလုပ်ထားပါတယ်ဟုတ်ပြီကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာကိုယ်က Screen Record လုပ်တော့မယ်ဆိုရင်ပထမဆုံးနည်းလမ်းတစ်ခုကကြတော့ကျွန်တော်တို့ရဲ့ keyboard ကွန်ပျူတာ keyboard ကနေပြီးတော့ Windows logo key လေးနဲ့ဒီ G ဆိုတဲ့ခလုတ်လေးကိုတွဲပြီးတော့နှိပ်လိုက်ပါ Windows logo key လေးနဲ့ G ဆိုပြီးတော့တွဲပြီးတော့နှိပ်လိုက်တဲ့အခါမှာဆိုရင်သူကအခုလိုမျိုးလေး game bar ဆိုတဲ့ဟာလေးပေါ့နော်ဒါလေးပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုးလေးပေါ်လာလိမ့်မယ်အဲ့လိုမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီလိုပေါ်လာတဲ့ဟာကိုကျွန်တော်တို့က game bar လို့ခေါ်ပါတယ်ဒီ game bar လို့ဆိုတဲ့ဟာလေးပေါ်လာပြီဆိုရင်တော့ဒီအပေါ်လေးမှာကျွန်တော်ဒီလိုမျိုးဘားတန်းလေးရှိပါတယ်အဲ့ခါလေးမှာကိုက Screen Record လုပ်ချင်တာဖြစ်တဲ့အတွက်ဒီမှာကင်မရာပုံလေးရှိပါတယ်ဒါလေးကိုကျွန်တော်တို့ mouse pointer လေးတင်လိုက်မယ်ဆိုရင်သူက capture ဆိုတဲ့နာမည်လေးနဲ့ပေါ်နေလိမ့်မယ်ပေါ့နော်ဒါလေးကိုကျွန်တော်တို့က capture လို့ခေါ်ပါတယ်အဲ့ဒီကင်မရာပုံလေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ဒီဘက် channel လေးမှာဒီမှာ capture ဆိုပြီးဒီလို box လေးတစ်ခုထည့်ပြီးတော့ရှိပါတယ်အဲ့ခါလေးမှာကွာဒီမှာအလုံးလေးပေါ့နော်ဒီလိုမျိုး record ပုံစံစလုံးပုံစံလေးဒီလိုလေးအဝိုင်းပုံစံလေးတွေ့ရပါမယ်ဒီကောင်လေးက record လုပ်တာလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့တစ်ချက်လေးကို screen record လုပ်တော့မယ်ဆိုရင်ကွာဒါလေးကိုတစ်ချက်နှိပ်လိုက်ရုံပဲပေါ့ screen record မလုပ်ခင်မှာကို record လုပ်ချင်တဲ့နေရာကိုတော့အရင်သွားရမယ်ပေါ့နော်ဥပမာကွာဒီ desktop ပေါ်မှာ screen record လုပ်မယ်ဆိုရင် desktop မျက်နှာပြင်ကိုအရင်သွားလိုက်ပြီးပြီဆိုမှ window G ကိုနှိပ်လိုက်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်တို့ကကို Screen Record လုပ်ချင်တဲ့နေရာလေးကိုတွားလိုက်မယ်တွားလိုက်ပြီး Window နဲ့ G နဲ့ကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာဒီလိုလေးပေါ်လာပြီဆိုရင်ကွာဒီမှာ Capture လေးကိုနှိပ်လိုက်ပြီးသားပြီဆိုရင်တော့ဒီမှာအလုံးလေးရှိတယ်ဒီကောင်လေးကိုတစ်ချက်လေးကွာနှိပ်လိုက်ပြီဆိုတာနဲ့သူကဒီလိုမျိုးလေးအလုံးပုံစံလေးကနေပြီးတော့မှဒီလိုလေးလေးတောင်းပုံစံလေးပြောင်းသွားလိမ့်မယ်ဆိုလိုချင်တဲ့သဘောကတော့ဒါ record စပြီးတော့လုပ်နေပါပြီဒီဘက် channel မှာလည်းပဲသူကဒီမှာ capture status ဆိုတဲ့နေရာလေးမှာကျွန်တော် record စပြီးတော့လုပ်နေတဲ့ပုံစံလေးကိုသူကဒီမှာပြပေးထားလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ကမှသူကဒီမှာအချိန်လေးလဲ timing လေးလဲပါတယ်သူဒီမှာစပြီးတော့ record လုပ်နေပြီပေါ့နော် record လုပ်နေတဲ့အခါလေးမှာကိုအနေနဲ့ကကိုစကားပြောတဲ့အတန်လေးတွေအပြင်ကအတန်လေးတွေပါချင်လားမပါချင်လားကိုလည်းကွာဒီမှာဆုံးဖြတ်လို့ရတယ်ဒီဘက်လေးမှာကျွန်တော်ရွေးချယ်လို့ရတယ်ပေါ့နော်အဲ့ကမှကွာဒီဘက်လေးမှာ mic ပုံစံလေးရှိတယ်ကွာအတန်လေးမပါချင်ဘူးဆိုရင်ဒီ mic လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် mic ပုံလေးကအမားချက်လေးချက်ရှိကလေးချက်သွားပြီးတော့ mic လေးကပျောက်သွားမယ်ပေါ့နော်အဲ့ဒါအတန်မပါတော့ဘူးအတန်လေးပါချင်တယ်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဖွင့်ထားလိုက်လို့ရပါတယ်ဒီမှာကျွန်တော်က record စပြီးတော့လုပ်နေပြီ record လုပ်နေတဲ့အခါမှာကွာကိုလိုချင်တဲ့လောက်ကို screen record လုပ်လို့ပြီးသွားပြီဆိုရင်ကွာဒီမှာဒါလေးကို stop လိုက်ချင်တယ် record လုပ်လို့ပြီးသွားပြီဆိုရင်ရက်လိုက်ချင်တယ်ဆိုရင်ကြတော့ဒီကောင်လေးပေါ့နော်ဒီအပြာရောင်လေးတောင်တုံလေးကိုကျွန်တော်တို့ကတရားလေးကိုတစ်ချက်လေးနှိပ်လိုက်လို့ရပါတယ်ဒါလေးကိုနှိပ်လိုက်ပြီဆိုတာနဲ့သူကဒီအောက်လေးမှာဒီ game bar ဆိုပြီးတော့ဒီလိုလေးပေါ်လာပါလိမ့်မယ် game clip recorder ပေါ့ကျွန်တော်တို့ဒီမှာ record တစ်ခုကိုစပြီးတော့ record လုပ်လို့ပြီးသွားပြီဆိုတာလေးကိုသူပြောပါတယ်အားလေးကိုကျွန်တော်တို့ကဖွင့်ကြည့်ခြင်းနဲ့ဆိုရင်ဒီ game bar game clip recorder ဆိုတဲ့ဒီကောင်လေးပေါ်မှာ clip တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီဘက်လေးမှာ gallery ဆိုတဲ့ပုံစံလေးနဲ့ဒီလိုလေးပေါ်လာပါလိမ့်မယ်အဲ့ကမှကိုဒီမှာ record လုပ်ခဲ့တဲ့ video လေးကဒီမှာပွင့်လာလိမ့်မယ်အားလေးကိုကွာဒီမှာအစမ်းနမူနာအနေနဲ့ကြည့်ခြင်းနဲ့ဆိုရင်ဒီအောက်မှာ play button လေးရှိပါတယ်ဒီ play ခလုတ်လေးကိုနှိပ်ပြီးတော့ကိုယ့်ရဲ့ video လေးကိုကွာနမူနာအနေနဲ့ကြည့်လို့ရပါတယ်လုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက် Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ်။ Computer Basics Online Class လေးမှာတော့ Windows 10အသုံးပြုပုံလုပ်ငန်းတစ်ပတ်တိုင်းမှာအရန်ကိုအရေးပါတဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft OneNote, Microsoft Publisher စတဲ့သင်ခန်းစာတွေနဲ့အခြေခံ Internet Email အသုံးပြုပုံတွေ Software Download and Install အသုံးပြုပုံတွေများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာနဲ့စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး98,000ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး3,000ခွဲကျပ်ထက်ဖြင့်လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရက်ကန့်သက်လေးတဲ့ရှိတာမို့အနည်းဆုံးတစ်ယောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ပြီးသွားပြီဆိုရင်တော့ quality လေးကိုဒီဗီဒီယိုလေးရဲ့ location ပေါ့နော်ဗီဒီယိုလေးရဲ့ဘယ်နာလေးမှရှိလဲဆိုတော့ကိုသွားပြီးတော့ location မှာသွားဖွင့်ကြည့်ချင်တယ်ဆိုရင်ကြတော့ဒီမှာ open file location ဆိုတဲ့ဟာလေးပေါ့နော်ဒါလေးကိုနှိပ်လိုက်ပြီဆိုရင်ကိုဗီဒီယိုလေးကဘယ်နာလေးမှာ save ဖြစ်သွားတယ်ဆိုတာကိုသွားပြီးတော့မြင်ရမယ်ပေါ့နော်ပြီးတော့ record လုပ်ထားတဲ့ဒီဗီဒီယိုလေးကိုတခါတည်းဖြစ်ချင်တယ်ဆိုရင်လည်းပဲဒီအောက်မှာ delete ဆိုတာလေးရှိတယ်ဒီ delete လေးကိုနှိပ်လိုက်မယ်ဆိုရင်လည်းပဲကိုယ့်ရဲ့ဗီဒီယိုလေးကပြတ်သွားမှာဖြစ်ပါတယ်ပြီးပြီဆိုရင်ဒါလေးကတော့ဒါ record လုပ်လိုက်တဲ့အားလေးပေါ့ဒါပြင်ကိုကဒီမှာကိုယ့်ရဲ့ကွန်ပျူတာမှာဘာ software မှမလိုဘဲနဲ့အလွယ်ကူဆုံးဒီမှာ record လုပ်လိုက်လို့ရသွားပါပြီ
ပြီးတော့ဆိုရင်ဒီ game bar ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့ကကွန်ပျူတာမှာ screen record လုပ်တဲ့အခါမှာအဓိကအရေးကြီးဆုံး setting လေးတွေကိုကျွန်တော်တို့ကဒီသိဖို့လိုအပ်တယ်။အဲ့ setting လေးကတော့ကျွန်တော်ဒီပေါ်လေးမှာ window နဲ့ G နဲ့ကိုနှိပ်လိုက်တဲ့အခါမှာဒီလိုပေါ်လာတဲ့အခါမှာဒီဘက်လေးမှာ setting ဆိုတာလေးရှိတယ်ပေါ့နော်။ဒီ setting လေးကိုဒီမှာတစ်ချက်လေးနှိပ်လိုက်ပြီဆိုတာနဲ့အခုလိုမျိုးဒီမှာ setting ဆိုပြီးဒီလိုလေးပေါ်လာပါလိမ့်မယ်။အဲ့လိုမျိုး setting ဆိုပြီးပေါ်လာပြီဆိုရင်အဓိကကတော့ကျွန်တော်တို့ကဒီမှာ shortcut ဆိုတာလေးကိုတွားရမယ်ပေါ့နော်။ shortcut ဆိုတာလေးကိုဒီမှာတစ်ချက်လေးနှိပ်လိုက်ပြီဆိုတာနဲ့ကိုဒီမှာ screen record နဲ့ပတ်သက်ပြီးတော့သုံးရမယ့် shortcut လေးတွေအများကြီးကြာလာပါတယ်။ပြီးတော့ shortcut လေးတွေကိုမသိဘူးမသိခင်မှာဒီမှာ capture ကိုတွားတယ်ပြီးတော့ဒီလိုမျိုး record ကိုတွားတယ်တစ်စင်ချင်းကြီးတွားနေတာမျိုးမတွားချင်ဘဲနဲ့ shortcut လေးနဲ့မြန်မြန်ဆန်ဆန်တွားချင်တယ်ဆိုရင်ဒီမှာကိုယ့်ရဲ့ shortcut လေးတွေကိုဒီမှာတစ်ခါကြည့်လို့ရတယ်ပေါ့။ပထမဆုံးတစ်ခုအနေနဲ့ဒီမှာ game bar အတွက် shortcut ကကြတော့ window နဲ့ G နဲ့ကိုတွန်းနေလိုက်မှာဆိုတော့ဒါ game bar ရဲ့ shortcut လေးဖြစ်တယ်ပေါ့။ပြီးတော့ဒီအောက်လေးမှာstart and stop recording ပေါ့ record ကိုကျွန်တော်တို့ကစချင်တာပြီးတော့ဆုံးချင်တယ်ဆိုရင်ရက်ချင်တယ်ဆိုရင်ဘာကိုသုံးလို့ရလဲဆိုတော့တစ်စင်ချင်းစီမသွားချင်ဘူးဆိုရင် window ရဲ့ auto clock ရဲ့ R ရဲ့ကိုတွဲပြီးတော့နှိပ်လိုက်မယ်ဆိုရင်ဒါတစ်ချက်နှိပ်လိုက်မယ်ဆိုရင် start စပြီးတော့ record စပြီးတော့လုပ်လိုက်မယ်ရက်ချင်တယ်ဆိုရင်လည်းပဲ window ရဲ့ auto ရဲ့ R ရဲ့ကိုထပ်ပြီးနှိပ်လိုက်ပြီးဆိုရင် record လုပ်တာလေးကရပ်သွားလိမ့်မယ်ပေါ့အဲ့တော့ဒီဟာလေးကလည်းကိုယ်အနေနဲ့တည်ထားတင်တာဖြစ်တဲ့အတွက်ဒီ shortcut လေးမှာလည်းပဲဒါလေးတွေကိုတည်ထားမယ်ဆိုရင်လည်းပဲကောင်းတယ်ပေါ့နော်ပြီးဆိုရင်ဒီ game bar လေးနဲ့ screen record လုပ်တဲ့အခါမှာတခုရှိသေးတာကဘာလေးလဲဆိုတော့ကိုယ့်ရဲ့ကွန်ပျူတာမှာsetting ပိုင်းလေးတွေကိုလည်းထပ်ပြီးတော့သတ်မှတ်ဖို့လိုတယ်အဲ့တော့ကိုကဘယ်လိုလုပ်ရမလဲဆိုတော့ကိုယ့်ရဲ့ကွန်ပျူတာမှာဒီ window clock လေးကိုနှိပ်လိုက်ပေါ့နော် window logo key လေးကိုနှိပ်လိုက်ပြီးတော့ဒီ search bar ပေါ့နော်ဒီ search bar လေးမှာကိုဘာလေးကိုရိုက်ရှာမလဲဆိုတော့ setting ဆိုပြီးတော့ရိုက်ရှာလိုက်မယ် setting ဆိုပြီးရိုက်ရှာပြီးတော့ကိုယ့်ရဲ့ကွန်ပျူတာတွေကဒီ setting ဆိုတဲ့ဟာလေးတွေကိုတစ်ချက်လေးဝင်လိုက်ပါမယ်ဟုတ်ပြီ setting လေးကိုရောက်သွားပြီဆိုတာနဲ့ကျွန်တော်ဒီ setting လေးရဲ့ဒီဘက်ဘက်အချမ်းလေးပေါ့နော်ဒီဘက်ဘက်အချမ်းလေးမှာကျွန်တော်ဒီအောက်လေးမှာ gaming ဆိုတာလေးရှိပါတယ်ဒီ gaming လေးတွေကိုတစ်ချက်လေးဝင်လိုက်ပါဝင်လိုက်တဲ့အခါမှာခုလိုမျိုး gaming ဆိုပြီးပေါ်လာလိမ့်မယ်အဲ့ဒီကနေမှကျွန်တော်ဒီဒုတိယမှာရှိနေတဲ့ဒီ capture ဆိုတာလေးရှိပါတယ် capture လေးကိုတစ်ချက်လေးဝင်လိုက်ပါဝင်လိုက်ပြီးဆိုရင် capture လေးရောက်သွားပြီဆိုရင်ကျွန်တော်တို့က record နဲ့ပတ်သက်ပြီးတော့ setting လေးတွေကိုဒီမှာပြင်ဆင်လို့ရပါတယ်ပထမဆုံးတစ်ခုအနေနဲ့ကကြတော့ဒီမှာ mass recording length ပေါ့နော်ကျွန်တော် maximum အနေနဲ့ recording အရှည်ပေါ့နော်ဘယ်လောက်ထိရှည်အောင်အကြာကြီးဘယ်လောက် record လုပ်ချင်လဲဆိုတော့ဒီမှာရွေးလို့ရတယ်သူကတော့ဒီမှာ default အနေနဲ့ကတော့2နာရီကအကြာဆုံးပဲပေါ့နော်ဒီထက်ပိုပြီးကြာချင်တယ်ဆိုရင်လည်းရတယ်ဒီထက်ပိုပြီးတော့အချိန်ကို short ချင်တယ်ဆိုရင်လည်းရတယ်ဒီဘက်လေးမှာအများလေးရှိတယ်ဒီများလေးကိုနှိပ်လိုက်မယ်ဆိုရင်30 minutes 1 hour 2 hour ပြီးတော့4 hours ပေါ့နော်4နာရီထိသူအကြာဆုံး record လုပ်လို့ရတယ်ကိုနဲ့တက်တဲ့လောက်ဒီမှာလာပြီးရွေးလို့ရတယ်ဒါလည်းကိုအတွက်အရေးကြီးတယ်ပေါ့နော်ကိုအနေနဲ့ဥပမာဒီမှာ30 minutes လောက်ကိုကြွေးထားလိုက်တယ်ဆိုရင်အပြင်မှာသွားပြီးတော့ record လုပ်နေပေမဲ့အကြာကြီးလုပ်နေပေမဲ့လည်း2နာရီ1နာရီကြာအောင်လုပ်နေပေမဲ့လည်းပဲဒီမှာ30 minutes ကြွေးထားလိုက်မယ်ဆိုရင်သူအလိုလျောက်30 minutes ပြီးတာနဲ့သူရည်ရက်သွားမှာပေါ့နော်ကျွန်တော်ကိုလောက်ခတဲ့နေရာတွေအလုံးအလကားဖြစ်သွားမှာဖြစ်တယ်ဒါကြောင့်မလို့ဒီမှာ maximum recording နေရာမှာဒါလေးကိုတစ်ချက်လေးစစ်ပေးဖို့လိုပါတယ်ပြီးဆိုတော့ဒီအောက်ကကောင်လေးကကြတော့ဒီ capture audio one recording again ပေါ့ကို record လုပ်နေတဲ့အချိန်လေးမှာဒီ audio ပေါ့နော်အတန်နောက်ကအတန်လေးတွေပါဒီ screen ကြီးကိုပဲ record မလုပ်ဘဲနဲ့အတန်လေးတွေကိုပါထည့်ချင်တယ်ဆိုရင်ဒါလေးကို on ထားဖို့လိုတယ်အတန်ကိုဖျောက်ထားချင်တယ်ဆိုရင် off လုပ်ထားလိုက်လို့ရတယ်ပေါ့နော်ဒါလို့ကိုနဲ့တက်တယ်လို့ပြင်ဆင်လို့ရတယ်ပြီးတော့ဒီအောက်ကဟာလေးကကျတော့ video frame rate ပေါ့ video frame rate ကကျတော့ fps လို့ခေါ်တယ်ဒါလေးကိုကျွန်တော်တို့ကဒီမှာသူက recommend ပေးတာကတော့30 fps ပေါ့နော်ထပ်ပြီးတော့လိုချင်သေးရဆိုရင်ဒီမှာများလေးကိုနှိပ်လိုက်မယ်ဆိုရင်60 fps ရှိမယ်30 fps ရှိမယ် frame rate ကိုတော့ကိုနဲ့တက်တယ်လို့ထားလို့ရတယ်သူက recommend ပေးတာကတော့30ဆိုတော့30လေးပဲထားလိုက်တာကောင်းပါတယ်ပြီးတော့ဒီအောက်လေးမှာ video quality ဆိုတာလေးရှိတယ် video quality မှာလည်းပဲသူက standard လေးပေးထားတယ်ဒီမှာများလေးနှိပ်လိုက်ပဲဆိုတာနဲ့ height လည်းရှိတယ် standard လည်းရှိတယ်ကိုနဲ့တက်တာကိုရွေးလို့ရတယ်ကျွန်တော်ကတော့ဒီမှာ standard လေးကိုပဲထားလိုက်ပါမယ်ပြီးတော့အဲ့လိုမျိုးဒီ record လုပ်နေတဲ့အခါမှာကိုယ့်ရဲ့ mouse လေးပေါ့နော်ကျွန်တော်အခုဒီမှာမြင်နေရတယ်လို့ mouse pointer အပြာရောင်လေးကဒီမှာကိုရွှေ့တဲ့နေရာလေးမှာမြင်နေရတယ်ပေါ့အဲ့မှာrecord လုပ်တဲ့အခါမှာဒီ mouse pointer လေးဟိုသွားလိုက်ဒီသွားလိုက်လေးကိုမြင်စေချင်တယ်ဆိုရင်ဒီမှာအောက်မှာ capture mouse cursor one recording again record လုပ်နေတဲ့အခါမှာ cursor လေးကိုမြင်စေချင်တယ်ဆိုရင် on ထားလို့ရတယ်။ဒါလို့cursor လေးသွားတဲ့နေရာကိုသူများတွေမသိစေချင်ဘူးမမြင်စေချင်ဘူးဆိုရင် off လုပ်ထားလို့ရတယ်ပေါ့နော်။ဒါလည်းကိုယ်နဲ့တက်တယ်လို့ပြင်ဆင်လို့ရတယ်။ဒီ setting လေးတွေကလည်းပဲကိုယ့်အတွက်အရေးကြီးတဲ့ setting လေးတွေဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေရာလေးမှာတစ်ချက်လေးပြင်ဆင်ပေးဖို့လိုအပ်ပါတယ်။လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံကနေစတင်ပြီးတော့အဆင့်မြင့် level ထိစနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ်။ Excel Special Online Class လေးမှာတော့လုပ်ငန်းနယ်ပယ်တိုင်းမှာလိုအပ်တဲ့ Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေ Basic Formula Function တွေနဲ့ Advanced Formula Function အသုံးပြုပုံတွေ Pivot Table Pivot ချက်တွေကိုတနေရာထဲမှာစုံလင်စွာနဲ့လေ့လာရမှာဖြစ်ပါတယ်။သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာဗီဒီယိုတွေကိုအစအဆုံးတနေရာထဲမှာစနစ်တကျနဲ့လေ့လာနိုင်မှာဖြစ်ပါတယ်။
မူလတင်နန်းကြီး3900ကျပ်ကိုယခုလအတွင်းမှာအထူးတင်နန်းကြီး2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်အထူးတင်နန်းကြီးလေးကရဲကန်တက်လေးတည်းရှိတာမို့အများဆုံးတရားဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဒီမှာ Windows နဲ့ G နဲ့ကိုသုံးပြီးတော့ဒီ game bar ကိုသုံးပြီးတော့ record လုပ်လိုက်တဲ့အခါမှာဘာအားနည်းချက်လေးတွေရှိလဲဆိုတာကိုကျွန်တော်တခါလေးရှင်းပြပေးမယ်ပေါ့နော်ဒီ game bar ကိုကျွန်တော်တို့ကသုံးပြီးတော့ record လုပ်တဲ့အခါမှာဆိုရင်သူကဘာတွေကို record လုပ်လို့မရဘူးလဲဆိုတော့ desktop ပေါ်မှာသွားပြီး record လုပ်လို့မရပါဘူးဥပမာကျွန်တော်ကဒါဆိုရင် desktop မျက်နှာပြင်ကိုသွားလိုက်တယ်ဒါ desktop ကြီးပေါ့နော်ဒီ desktop ကိုကျွန်တော်တို့က record လုပ်ချင်တယ် desktop ပေါ်မှာကိုလုပ်နေတဲ့အရာတွေကို recording စလုပ်ချင်တယ် screen record လုပ်ချင်တယ်ဆိုရင်အဲ့ဒီ window နဲ့ G နဲ့ကိုနှိပ်လိုက်ပြီးတော့ screen record လုံးဝလုပ်လို့မရပါဘူးအဲ့လိုလုပ်တဲ့ဆိုရင်တော့ဘယ်လိုမျိုးပေါ်လာလဲဆိုတာကိုကျွန်တော်ပြပေးမယ်ဥပမာကျွန်တော်ဒီမှာ window ကိုအဲ့ desktop ကိုသွားလိုက်ပြီးတော့ window နဲ့ G နဲ့ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီလိုလေးပေါ်လာလိမ့်မယ်ပေါ်လာပြီးဆိုရင်ဒီမှာ capture ကိုသွားလိုက်တယ်ပြီးတော့ဒီမှာ record ဆိုတဲ့အကောင်လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ဒီလိုမျိုးစာတန်းကြီးပေါ်လာပါတယ် gaming features unavailable for the Windows desktop ပေါ့နော်ကျွန်တော် Windows desktop ပေါ်မှာဆိုရင်ဒီ game bar နဲ့လုံးဝကို record လုပ်လို့မရဘူးဆိုတာကိုဒီမှာတတိပြတဲ့စာလေးပေါ်လာတာကိုတွေ့ရမှာဖြစ်တယ်။ဒါကြောင့်မလို့က desktop ပေါ်မှာသွားပြီး record လုပ်ချင်တယ်ဆိုရင်ဒီပထမနည်းလမ်းကလုံးဝကိုအသုံးမဝင်ပါဘူး။လုံးဝကိုသူက desktop ပေါ်မှာသွားပြီး record မလုပ်ပေးနိုင်ဘူးပေါ့။ပြီးတော့ဒီမှာလည်းဆက်ပြီးတော့ပါသေးတယ်။ or တဲ့ file explorer file တစ်ခုကိုဖွင့်ထားပြီးတော့ကျွန်တော်အဲ့ထဲမှာသွားပြီးတော့ record လုပ်လို့မရပါဘူး။ဥပမာဒီမှာ file တစ်ခုပေါ့နော်ဥပမာဒီမှာ hand ဆိုတဲ့ကျွန်တော်ရဲ့ folder လေးရှိတယ်အဲ့လိုမျိုး file explorer ဒီ folder လေးတစ်ခုကိုဖွင့်လိုက်တယ်ပေါ့ဖွင့်လိုက်ပြီးတော့ဒီထဲမှာသွားပြီး record လုပ်ချင်တယ်ပေါ့ဒီ file ထဲမှာရှိသမျှဟာတွေကို record လေးလုပ်နေချင်တယ်ဆိုရင်ဒီမှာ window နဲ့ G နဲ့ကိုနှိပ်လိုက်တဲ့အခါမှာဆိုရင်လည်းပဲအခုနောက်ကလည်းမျိုးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်အခုလိုမျိုး folder ကိုဖွင့်လိုက်တယ်ပြီးတော့capture ကိုသွားလိုက်တယ်ပြီးတော့ record ကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီလိုမျိုးလေးပေါ်လာမှာဖြစ်တယ်သူကသတ်မှတ်ချက်ရှိတယ် desktop ပေါ်မှာ record မလုပ်ပေးနိုင်ဘူး folder file explorer ကိုဖွင့်ထားမယ်ဆိုရင်လည်းပဲအဲ့ထဲမှာသွားပြီး record မလုပ်ပေးနိုင်ဒါဆိုရင်ကိုယ့်တက်ကအဆင်မပြေဘူးပေါ့နော်ကိုနေရာတိုင်းမှာလာပြီးတော့ record ကိုလုပ်ချင်တာဖြစ်တယ်ဒါဆိုရင်ကိုကပထမနည်းလမ်းကဒီလိုကန့်သက်ချက်တွေရှိနေတာဆိုတော့တိတ်တော့အဆင်မပြေဘူးဒါကြောင့်မလို့ကိုကဘယ်လိုနေရာမှာမဆို record လုပ်ချင်တယ်ဆိုရင်ဒုတိယနည်းလမ်းလေးကိုသုံးဖို့လိုတယ်ဒုတိယနည်းလမ်းလေးကကျတော့ဘာလေးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer keyboard ကနေမှ window logo key လေးနဲ့ shift ဆိုတဲ့ခလုတ်လေးနဲ့ R ဆိုတဲ့ခလုတ်လေးကိုသုံးခုကိုတွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်ဒီသုံးခုကိုတွဲပြီးတော့နှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့အခုလိုမျိုးလေးကျွန်တော်ဒီလိုမျိုးလေးအပေါ်လေးမှာဒီလိုလေးပေါ်လာပါလိမ့်မယ် record လုပ်တဲ့ဒီလိုမျိုး setting လေးပေါ်လာလိမ့်မယ်ပေါ့နော်အဲ့ကမှဒီမှာဒီကောင်လေးပေါ့ကင်မရာပုံစံလေးကိုဒီ video ကင်မရာပုံစံလေးကိုရွေးထားလိုက်မယ်ရွေးလိုက်ပြီးဆိုတာနဲ့ဒီမှာကျွန်တော်တို့ mouse pointer လေးကအပေါင်းလက္ခဏာပုံစံလေးနဲ့ပေါ်လိမ့်မယ်ပေါ့နော်အပေါင်းလက္ခဏာလေးပုံစံလေးနဲ့ပေါ်လာရဆိုတော့ဒီမှာဘယ်လိုပုံစံလေးလဲဆိုတော့ကို record လုပ်ချင်တဲ့ area ကိုသူက select လုပ်ခိုင်းတာဖြစ်ပါတယ်ဥပမာဒီအရုပ်ကလေးပေါ့နော်ကျွန်တော် wallpaper မှာပါတယ်ဒီအရုပ်ကလေးကိုပဲကျွန်တော်ကွက်ပြီးတော့မှဒီrecord လုပ်ချင်တယ်ဆိုရင်အကောင့်လေးကိုကျွန်တော် click ဖိပြီးတော့အခုလိုမျိုးလေး select ပေးလိုက်လို့ရပါတယ်ဒါတင်ဒီမှာအရုပ်ကလေးကိုပဲကွက်ပြီးတော့သူကစပြီး record လုပ်လိုက်မယ်ပေါ့နော်ဒီကလေးကအဲ့လိုမဟုတ်ဘူးကွယ်မှန်သားပြင် full screen တစ်ခုလုံးအပြည့်တစ်ခုလုံး screen အပြည့်ကြီးကိုrecord လုပ်ချင်တယ်ဆိုရင်ကြတော့ဒီမှာမြင်ရတဲ့ဒီဘောင်လေးတွေကနေပြီးတော့မှကိုယ့်ရဲ့ box လေးကိုဆွဲပြီးတော့ချဲလိုက်လို့ရတယ်ကျွန်တော်ဒီမှာဆွဲပြီးတော့ချဲလိုက်ပြီးဆိုရင်ဒီမှာ full screen အနေနဲ့အပြည့်ကိုကျွန်တော်ဒီမှာဆွဲချဲလိုက်တယ်ပေါ့နော်ဆွဲချဲလိုက်ပြီးတော့full screen ကို record စလုပ်တော့မယ်ဆိုရင်ဒီပေါ်လေးမှာ stat ဆိုတာလေးရှိတယ်ဒီကောင်လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့သူကဒီအောက်လေးမှာ3 2 1ဆိုပြီးတော့ပေါင်းစားပြီးတော့လုပ်တယ်ပေါ့နော်3 2 1 1ပြီးသွားပြီဆိုတော့စပြီးတော့ record လုပ်ပါတယ်3 2 1ဆိုပြီးတော့စပြီးတော့ဒီမှာ record လုပ်နေပြီ record လုပ်တဲ့အခါမှာဒီကောင်လေးကဒီလိုနှစ်ချောင်းပုံစံလေးပေါ်သွားပြီးတော့ဒါလေးကအနီရောင်လေးဖြစ်သွားလိမ့်မယ်အဲ့ခါမှာလည်းအဲ့လိုပဲဒီမှာ mic လေးကို on ထားမလား off ထားမလားရွေးလို့ရတယ်တော့record လုပ်နေရင်လည်းrecord ကို pass ခဏလုပ်ထားခြင်းတယ်ပေါ့နော်နောက်ထပ်မှရေးသွားတောက်ချင်တာဖြစ်ဖြစ်တခုခုလုပ်ချင်လို့ pass လုပ်ထားခြင်းတယ်ဆိုရင်ဒီကောင်လေးကိုတစ်ချက်လေးနှိပ်လိုက်မယ်ဆိုရင်record လုပ်တာလေးကခဏလေးရပ်သွားလိမ့်မယ်လုံးဝအပြီးရပ်တာမဟုတ်ဘူးခဏရပ်တာပေါ့နော်ပြီးမှရေးတောက်ပြီးလို့ပြန်လာပြီးဆိုမှပြန်ပြီးတော့ record ပြန်လုပ်ခြင်းတယ်ဆိုရင်ဒီကောင်လေးကိုနောက်တစ်ချက်ပြန်နှိပ်ပေးလိုက်မယ်ဆိုရင်ရောက်တဲ့နေရာကနေစပြီးတော့မှ record စပြီးပြန်လုပ်ပေးလိမ့်မယ်ပေါ့record လုပ်လို့အားလုံးပြီးသွားပြီပြီးတော့ record ကိုအပြီးတက်သွားပြီး stop လုပ်ချင်တယ်ဆိုရင်တော့ဒီမှာအနီရောင်ခလုတ်လေးရှိတယ်ဒီကောင်လေးကိုတစ်ချက်လေးနှိပ်လိုက်ပြီဆိုတာနဲ့အခုလိုမျိုးလေး snipping tool ဆိုရယ်ပေါ့နော် snipping tool ဆိုတဲ့ခေါင်းစဉ်လေးနဲ့ဒီလိုမျိုးလေး box လေးနဲ့သူပေါ်လာလိမ့်မယ်ဒါဆိုရင်ကို video record လုပ်လိုက်တဲ့ video လေးဒီမှာပေါ်လာလိမ့်မယ်ပေါ့ပေါ်လာပြီးဆိုရင်ကို video လေးကိုsample အနေနဲ့ကြည့်ချင်တယ်ဆိုရင်ဒီမှာ play ခလုတ်လေးရှိတယ်ဒါလေးကိုနှိပ်လိုက်ပြီးတော့video လေးကို play ကြည့်လို့ရတယ်ကြည့်လို့ရတယ်ပေါ့နော်ပြီးတော့ကို video လေးမှာတစ်ခါတည်း edit လုပ်ချင်တယ်ဆိုရင်ကြတော့ဒီပေါ်လေးမှာ edit in click champ စာလေးရှိတယ်ဒီ click champ ဆိုတာကတော့ Microsoft ကုမ္ပဏီကနေပြီးတော့မှတည်ထွင်ထားတဲ့ software video editing software တစ်ခုပေါ့နော်ဒါလေးကိုလည်းသုံးပြီးတော့လုပ်လို့ရတယ်ပေါ့ကျွန်တော်ကတော့ဒီမှာမလုပ်တော့ဘူးပြီးတော့ဒီ file လေးကိုဒီတိုင်းလေးပဲ video လေးကိုသဘောကျတယ်ဒီတိုင်းလေးပဲတင်လိုက်ချင်တယ်ဆိုရင်ဒီဘက်လေးမှာ save ခလုတ်လေးရှိတယ်ဒါမှမဟုတ်ဘူးဆိုရင်လည်းcontrol နဲ့ s နဲ့ကိုလည်းတွဲနှိပ်လို့ရတယ်ဒီ save ခလုတ်လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုးလေး save as ဆိုတဲ့ dialog box လေးကြာလာလိမ့်မယ်ဒီခါမှာတင်ရမယ့်နေရာကိုရွေးရမယ်ပေါ့နော်ဥပမာဘယ်မှာတင်မှာလဲပေါ့ desktop ကိုတင်ပါဆို desktop ကိုရွေးလိုက်
ပြီးပြီဆိုရင်နေရာရွေးပြီးသွားရင်ဒီအောက်လေးမှာ file name ရှိတယ် file name နေရာမှာကိုပေးခြင်းနဲ့နာမည်ပေးပေါ့နော်နာမည်လေးတစ်ခုပေးလိုက်နာမည်ပေးပြီးသွားပြီဆိုရင်ဒီမှာ CS type နေရာမှာသူဘာအနေနဲ့တင်ပေးမှာလဲဆိုတော့ MP4 file အနေနဲ့တင်ပေးလိမ့်မယ်ပေါ့နော် MP4 ဒါ video file ပေါ့ပြီးပြီဆိုရင်ကွာဒီမှာနေရာလေးရွေးပြီးသွားပြီနာမည်လေးပေးပြီးသွားပြီဆိုရင် save the cloud လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကိုရဲ့ video လေးကကို record ဒီကိုတင်လိုက်တဲ့နေရာလေးပေါ့နော်ကိုတင်လိုက်တဲ့ဒီနေရာလေးမှာသွားပြီးတော့ save ဖြစ်သွားမှာဖြစ်ပါတယ်ဒါနဲ့ကို video လေးကိုဖွင့်ပြီးတော့ကြည့်လိုက်ရုံပဲပေါ့နော်ဒါလေးကတော့ဒုတိယနည်းလမ်းလေးနဲ့ကျွန်တော်တို့က record လုပ်လိုက်တာဖြစ်ပါတယ်ဒီဒုတိယနည်းလမ်းလေးကကျတော့ folder တွေထဲမှာလည်း file explorer တွေထဲမှာလည်း record လုပ်လို့ရတယ် desktop မျက်နှာပြင်ပေါ်မှာလည်း record လုပ်ပေးနိုင်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးမှာအဓိကလေ့လာခဲ့ရတဲ့ကွန်ပျူတာမှာကျွန်တော်အလွယ်ကူရိုးရှင်းဆုံးပုံစံမျိုးလေး screen record လုပ်ရမယ်ဆိုတာကိုအားလုံးနားလည်ကြမယ်လို့မျှော်လင့်ပါတယ်ဒီသင်ခန်းစာလေးကမျိုးစုတို့တက်ကြိုးရှင်းမယ်လို့လည်းယုံကြည်ပါတယ်အခုလိုမျိုးကွန်ပျူတာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ကွန်ပျူတာအပိုင်းကိုပေါ့နော်အခြေခံကနေစပြီးတော့မှဒီ Windows 10အသုံးပြုပုံတွေ Windows 11အသုံးပြုပုံတွေကနေစပြီးတော့လုပ်ငန်းနဲ့ပဲတည်းမှာလိုအပ်တဲ့ Microsoft Word တွေ Microsoft Excel Microsoft PowerPoint စတဲ့အခြေခံလေးတွေအားလုံးကိုကျွန်တော်တနေရာထဲမှာစုံလင်သွားနဲ့လေ့လာကြတယ်ဆိုရင်ကျွန်တော်ရဲ့ Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ်ပုံမှန်သင်တန်းကြီး9,900ကျပ်စာယခုလအတွင်းမှာအထူးသင်တန်းကြီး3,000ကျပ်ချက်နဲ့3,000ကျပ်ထဲနဲ့ကျွန်တော်လက်ခံပေးနေတာဖြစ်ပါတယ်ဒီသင်တန်းကြီးတက်မှတ်ထားတာလေးကရက်ကန့်တက်လေးတည်းရှိတာမို့အထူးသင်တန်းကြီးလေးကရက်ကန့်တက်လေးတည်းရှိတာမို့အများဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာသင်တန်းလေးကိုတက်ရောက်ချင်တယ်ဆိုရင်ဒီဗီဒီယိုလေးရဲ့အပေါ်မှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ် Daily Dose Computer by ဟမင်းနိုင်ဆိုတဲ့ Facebook Page Messenger မှာလည်းပဲသင်တန်းလာအပ်လို့ရပါတယ်ခင်ဗျာဒီဗီဒီယိုလေးမှာပါတဲ့ဖုန်းနံပါတ်လေးရဲ့ Viber နဲ့ Telegram Channel တို့မှာလည်းပဲသင်တန်းလာအပ်လို့ရပါတယ်ခင်ဗျာပြီးတော့မိတ်ဆွေက Microsoft Excel ကိုအခြေခံကနေမှအဆင့်မြင့် level ဒီစနစ်တကျနဲ့ကျွမ်းကျင်စွာနဲ့အသုံးပြုခြင်းနဲ့ Excel ရဲ့ feature တွေ function တွေ formula တွေအားလုံးကိုစနစ်တကျနဲ့တနေရာထဲမှာသင်ကြားခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Excel special online class လေးကိုတက်ရောက်နိုင်ပါတယ်ပုံမှန်သင်တန်းကြီးစာယခုလအတွင်းမှာအထူးသင်တန်းကြီး2,000ကျပ်ထက်ဖြင့်လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးတွေကရက်ကန်တဲ့လေးတွေရှိတာမို့အများဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာဒါအပြည့်ရှင်တဲ့နေရာလေးကိုအများတန်းထားပါပတ်စံနေကြပါစေဒီသင်ခန်းစာထဲမှာနားမလည်တာမရှင်းတာရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါအားလုံးကိုစိတ်နှပြချမ်းသာကြပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ